harmonics are the chu bo the string ni ma chu ri ma chai de ni yao ni chai de lo di ti yong ni ti bi lo nei dai de chin ma phit paw la de atan ni lo pyo la uma so so bya eh elo da mi wa da chu ni ya dai ma harmonic thi dai dan ne atan ni ri thwa la de so ao pyo la ai ma jano ba pyadana tet le so lo ta chu wa elo a myan di ni de chin mi jan pyadana ma shi ba ma shi le so ao a ni di ni ne ဒါဆိုရင်မမိရဲ့အတန်လေးထွက်လာအဲ့တော့အမြဲတမ်းမိနေတဲ့အတန်လေးကိုရှိရအခုမှဒီကျိုးပေါ့လေဒီကနေပြီးတော့ဒီ fragment ကနေဒီ note ကိုထောက်ဝက်ဝက်လိုက်မယ်အတိကျဝက်လိုက်မယ်ဆိုရင် 12 ကနေနောက်တစ်ဝက်ထပ်ပိုင်းကြည့်မယ်ဆိုရင်เนี่ยကျွန်တော်တို့ကဒီ9ပါးမှာတစ်ခါရှိတယ်။ဒါဆိုဒီ9ပါးဟာဒီကနေဒီထိကြားရတဲ့အတန်အောင်ပြော။အဲ့ကောင်ကလည်းပို့ပြီးတော့ဒီ octave မြင့်လာတော့ပေါ့။အဲ့ဒါနဲ့ဒါဆိုရင် 1 octave လောက်မြင့်သွားတော့တွေ့ရ။ဒါဆိုနေ့နဲ့ဒါဆိုပို့မြင့်သွားတာ။အတန်ချင်းကတော့အတူတူပါကျွန်တော်ဒီမှာဂျီနှုတ်ပေါ့။ဒါနဲ့ဒါလည်းကြည့်ပဲ။ဒါဆိုအဲ
Ini malay, nak kahjaro. Sazalong ah, dia ni di situ awak buat lagi dahau. Tak buat lagi masa, tunggu mah, tapi juga, seorang. Hello, dekatan mila le atas ni ya. Jenaru di sana, ku, kene, ngaku, liku, tunggu, nakku, seorang ya. Ini mah, biasa nak kuis. Oh, pada naik lomba bola, jenar lu di kira Maria. Di nak kuat pun cari atau maju dah je. Ari kau di nak kuat plus two, tamu tunggu minus two. Elu lomu ni jubi dia atau dia. Ada mahu siapa? Ada dia ni dia lichen dia, lichen dia siapa? Dia jauh jauh yang sah dua jibo. Emak mian dua pun macam dah, macam dah hamil apa? Baru macam dah dah le siapa? Kita ye pika poli, pika ke china ha. Sini harga, jenaru di sejauh begini sen, nene low nari, nak tahu panen kami jen, di baga panen, panen jambu, sejauh ni, ajan high high pelari, atani mien nari atani jauh, di kau ni panah, buma piahu, di kau ni panah buma piah, terjemu di slide ada yang buka, sejauh ni dah kuat ari, nak turia kau ni, di nalom bang lai dah, teria kau ah, di tonglom bang lai dah, nak jodoh kau ah, di nalom piah bang, nak nasung kau di kau sejauh lai masin, di nasung dah kuat ari, elok jenaru di game piahu, atani buwi lo. Di tahun ini ada ni suatu yang naik budak jauh di nasib begini ada tahun ini apa sih ada ni apa video terlalu apa dia mana umat suatu yang sih zaman harmoni pembiang di masih tahun yang kita musa makan yang kita muzai macam terlalu ada umat apa sih elu muzai jenar nasib begini u secara ada apa sih sembile sura apa Elu hamil je jauh, jenora. Di family ni, tu abis lulu ya. Umur umur email nak kau kain lagi deh. Elu lulu juga kuat di family. Nasib sih lah deh, lulu ni jauh deh mah. Di usaha ni ni terdi lah. Tercium ni deh, gua umur di sana. Kuat ni, pandi juga ya. Oh, sembilan dek kau boleh. Nah, atau tanya. Kesannya ada mula ini di sini juga bumi kau ni, alaga jenar di NH poli natural harmonic terbawa masih ada mula itu pemimpin dia. Umat jelas tu yang ni juga bawa masih yang jauh lagi kita sama dia juga tu di sana di sana itu jauh nu dia terhalau dia. Soala di sama sound yang jenar bawa harmonic pemimpin dia lah jauh tu ya. Elu lomu jauh tu jual elu cincin apa? Dah terapi pimpin tu mian hai nak ulu ya. Nalaga jauh di
ဒီသင်းမှာပဲထပ်တုံတာတွေ့ရတယ်။ဒါဆိုရင်ဒီကျိုးမှာရှိတဲ့အတန်တွေကလုံးဟာမိုနစ်ချက်ချင်းနောက်ကိုယူပြသွားတယ်။အဲ့လိုဟာမျိုးကြရင်ကျွန်တော်တို့ကလေဒီဂီတာသမားတွေကအများအမ်းကိုပိုင် idea လေးတွေထုတ်နိုင်ပြီးတော့တီးနိုင်ဖို့ကျွန်တော်အများအမ်းစဉ်းစားနေတော့ကောင်းတာ။ဒီ technique တစ်ခုသိပြီဆိုရင်ကိုကဒီအောင်အသုံးချနိုင်ဖို့အများကြီးကြိုးစားနေတော့ဗောလေ။ဒီခန်းကန်တာကကျွန်တော်တို့ဒီအတန်တွေဗောလေ။ကဘာမှရှိတဲ့ rock တွေရောဒီမက်တယ်သမားတွေရောတုံးနေတုံးလောက်ရှိတာကိုတွေ့ရတယ်။ဒီအောင်လည်းစောစောကအတန်ကပထမ neutral harmonic ဗောလေ။ရှိပြီးသားအတန်တွေကို harmonic လောက်ချပလိုက်တာ။ဒီအတန်တွေကိုမြင့်တက်သွားအောင်လုပ်လိုက်တာ။အခုကပို့ပြီးတော့ဒီ neutral harmonic ထက်ပိုပြင်းတဲ့ပိုမြင့်တဲ့အတန်မျိုးတွေတွေ့ရတယ်။ဒီကောင်ကဘာလဲဆိုတော့ဒီအတန်တန်တီးလိုက်တယ်ဗျာ။ဒီသုံးကျိုးတီးလိုက်တယ်ဆိုပါစို့။သုံးကျိုး plastic ကဗောလေ။ဒီ platinum လေးကတီးပြီးွားရင်ဆက်ချလိုက်တဲ့အချိန်မှာတခါလဲဆွဲချအပြီးမှာဒီလက်မအသားလေးနဲ့ပေါ့ဒီကျိုးကိုထိလိုက်တယ်ဒါကို artificial harmonic 82ဒီစောက်ဒီဂီတာသမားတွေများသောအားဖြင့်ရှင်းပြထားတာတော့ like တော့ bass bell ဒီခေါင်းလောင်းတန်လေးတွေဆိုတာအဲ့လိုအတန်မျိုးလေးထွက်တယ်ပေါ့သူကအဲ့လိုပြောအဲ့လိုမျိုးထွက်လာတဲ့အခါမျိုးကြရင်ကျွန်တော်တို့ကဒီ pick ကနေရာပြောင်းရင် position ပြောင်းရင်ပြောင်းတော့အတန်ပြောင်းတယ်ဆိုတော့တွေ့ရဥမာဆိုတော့ဗျာအဲ့ဒါမျိုးကြတော့နေရာလေးတွေပြောင်းပြီးထုတ်တယ်ဥပမာဆိုအဲ့ဒါမျိုးဆိုတာအဲ့ဒီကောင်ကြီးကြတော့လေဥပမာတက်တက်ပြတ်ထုတ်လိုက်တယ်ဗျဥပမာကျင်းနေတင်တာပေါ့လေဆိုတော့ကိုယ်အသက်တန်အောင်ပြီးထားတယ်ဥပမာဒါဆိုရင် DU review ထားတယ်ပေါ့အဲ့ဒီနံပါတ်ကြရင် 1 မှာဖွင့်ချလိုက်ပေါ့ဥပမာဆိုတော့2မှာဖွင့်ကျင်တယ်ဆိုပါဆို1 2 2B မှာဒီကောင်ကို artificial harmonic ထည့်လိုက်မယ်နောက် 3B မှာထည့်လိုက်မယ်နောက် 4B မှာထည့်ကြည့်ပေါ့ဆိုတော့ပြီးရင်ရောကြည့်ပေါ့ဒါအဲ့လိုလည်းမကြိုက်ကွာ melody ကိုတတ်မှတ်လိုက်ပေါ့ဥပမာဆိုတော့ဒီလိုလုံးမျိုးလေးကိုစမ်းသပ်ကြည့်ပေါ့ဒါဆိုရင်လေးကျိုးရောက်နေတဲ့အချိန်မှာ artificial harmonic ကိုတုံးကြည့်ပေါ့အဲ6ကျိုးကြိုက်တဲ့နေရာပေါ့လေဥမာ melody တစ်ခုတီးလိုက်တယ French harmonic ဒီမှာနှုတ်ဒီမှာတွေ့ရင် pH လို့ရေးတယ်အဲ့ဒီကောင်ကဒီတီးရတဲ့အလုံးပေါ့လေဒီကောင်ကတော့စနစ်ကျထွက်လာစ NH ကျတော့အတန်ဒီကိုချက်ချင်းမတွေ့ရအောင်ဥမာဒီလိုဟာမျိုးကြရင် G ပေါ့ဒါမျိုးကြရင် D နှုတ်ကိုပြန်ကြရအောင်ဒါတော့နှုတ်နဲ့အတန်နဲ့ယူမယ်ဆိုရင်ဒီကောင်ကပြဿနာနည်းနည်းရှိတယ်ဒီကောင်ဆက်တမ်းပဲအဲ့ဒါဆိုရင်ဒီဘန်က for the love of god ဆိုတဲ့ချင်းတို့မှာတီးရတာကိုကျွန်တော်တွေ့ရတယ်။ဒီမှာ D note ကနေပြီးတော့ shape A ကိုဆွဲလိုက်တယ်။ဒါပေမဲ့သူတကယ်တမ်းတုံးလိုက်တဲ့ artificial harmonic ထည့်လိုက်တဲ့အချိန်မှာ A note ဖြစ်နေပြီ။ဒီဘက်ကသွားတယ် A note ဖြစ်တာကိုတွေ့ရတယ်။အတန်ကြီးကတူနေတယ်ပေါ့အဲ့လိုမျိုး။ဒါဆိုရင် AH နဲ့တုံးပြတာ။အဲ့လိုမျိုးကြရင်ကျွန်တော်အတန်တွေ့ရတာဒီအတန်ကိုတီးကြည့်ပြီးမှဘာတန်ထွက်လာလဲဆိုတော့မှန်းလို့ရတာကိုတွေ့ရ။ဆိုတော့အခု pH ကျတော့French harmonic ပေါ့ဥမာကျွန်တော်က A note ကိုတီးတယ်ဒီ note ကို A ကိုတီးနေရင်လည်းအတန်တပြန်မြင့်သွားခြင်းနဲ့ဆိုရင်ဒီကောင်ကဒီ pick ပေါ့လေ pick ကိုလက်မနဲ့ဒီလက်ကလေးနဲ့ကိုကင်လိုက်ပြီးတော့လက်ညှိုးကလမ်းထောက်လိုက်တယ်ပြီးသွားရင်ဒီကောင်ကိုတီးချလိုက်တယ်ဆိုတော့ဗျအခုဒီနှစ်ကွက်ကိုနှိပ်မယ်ဆိုရင်12ကွက်ပေါင်းလိုက်ပေါ့ဒါ14ကွက်မှာဒီဘားပေါ်မှာဒီတန်ချောင်းလေးကျိုးပေါ်မှာတင်ပြီးတော့ဒီလက်လေးကတီးချလိုက်မယ်ဆိုရင်စပထမတီးခဲ့တဲ့မူရင်းတန်ပေါ့ဒါဆိုရင်ပထမတီးခဲ့တဲ့ A note ဆို A note တံပဲအတွက်တယ်ဆိုတော့အချို့ကဒီ punch harmonic ကိုစောစောတုန်းကတီးနေရင်းနဲ့
the Ozzy Osbourne kita sama Zach Wynne, nah terusnya the rock ni pada de, yang tiga kita sama dia. Elu kami tu cincin tukar dia. Elu kami cincin, soalnya cina tu ada harmoniku, sana pihon dia lagi dia hau, baju lagi dia apa, soalnya di sana tu tukar dia. Cepat le, dah ada tukar juga mah harmoni pihon panas sih. TV lagi dia. Dah apa? Elu so. Theory dua ya cik macam ni, jadi sana gua gua, nak cakap gua boleh ngaya konik ni leh, so di nutri harmoni ke pun ada yang tahu ya. Uma, jadi di ni gua gua ni jalan ide, dah jadi tiga u, ngah pang lai do, konik gua macam tuan ni yang macam tu ya. Nada ka, ku di ku gua boleh, ku gua macam le, konik gua pang ni ku gua pi tuan boleh, ni gua konik pang ku so, jadi di ku gua macam tuan ni. Dah jadi gua. Dah ni, sana gua, ku, ini. Elu ni tu ya lo, di atas ni dia, elu light tau ni je ni, tu jari atas ni tu ya. Mak selalu di depan saya mesti cakap aku bilam. Eh macam ni, atas tu ini, sah tu lah atas. Ini ni berapa je? Lama, dekat ni dah dia dong, ini di ni berapa je? Eh, apa macam ni? Jangan lupa cetak ni. Di dalam ni tu, kau di sini belok. Ini jualai dek apa macam ni? Ini. Kau ni lah, tu ya, kan? Elok jauh. Di sapa belok kita cenderung di sapa tahu. Di dalam tetamu tu senarai ni, cenderung pan di luar. Uma solo dia belok uma. เออเราไม่ใจดีเราอยู่ชาวตัวละแต่ถ้าจะทุจริตแต่ถ้าจะทุจริตละที่ก็ว่าไอ้ปั้นเสียงมันนี่ก็ที่ยอมมือดีอยู่สูรละเอาว่าจะรอที่อุมาจะนั่งรู้เออเชื่อมรู้สวยอะไรดีวะแต่บีบว่าน่าแข็งกันนะมาละเสียงเบาจริงนะแต่ไม่ที่มาว่าที่อาศัยนี่เนี่ยเป็นรูปอะไรจ้าเลยสิ่งที่จริงรู้วะนะปั้นเสียงมันนี่ก็ต้องเบาเบาสูรละอุมาที่ก็เป็นตอนนี้อีเมลนะเป็นตอนนี้สกีบอลนี่อาศัยตรงจุดเลยจุดที่ได้ มาที่บ้านเนี่ยมาที่บ้านเนี่ยนามีฮาร์โมนิกแผ่นอะไรเด้อตาเด้นตาเด้นที่ปั้นเสียงฮาร์โมนิกเกอร์ตัวเตะฮาริโอตัวอ่ะแต่เนี่ยที่แบบก็เลยก็ที่จะทำรูปเนี่ยตัวสีบิดาแต่ง ที่แข็งกันนะมาสินจริงๆที่ Tapi yang lebih lah harmonik panal tu ya. Cuma leh di kong touch harmonik, tiada ide harmonik. So pH ni leh ladu bawa di kong ni di dan lalu dan tu lah pihon juga tahu cula ide sura. Umar mesti di cula sura ya. Di lomba, elu di lomba sini di kong di ya harmonik pihon ni. Di lo ni ide dah mukanya. Bagi ni TV ko, aku pihon sura ide. Eh, umar di Kebajikan kita sama Fehlen, Eddie Fehlen ni biru, Spanish Friends biru, tu dia tu aku dia. Eh macam ni tu, dia ego poli, Isas bukaku, tapi pin harmonik do biar, do biar tu tu. Dia dalam tu main dia poli, dia seni kuaku, tapi pin harmonik do lah. Eh ni apa ni tu? Dia dah dah lembu, dia dah ni dah dah di luar tu. Dua, dia jolio, dia saya dia ni dia biru apa? Seni kuaku ni dah, dah tapi pin harmonik touch harmonik poli, eh aku call dia. So lah, elu apa macam ni? Uma. Elok, dah kat tu mian TV dah tercintaku pandi biar boleh. Kau pandi sendiri tu, so apa jenis ni lo pandi lo macam apa lah so ya. Umar jenaruh di jika boleh, jika kena. Elok, senang kuat bawa ni. Tapi senang so senang kuat ni aku jenar tapi harmonik terusah lai. Ah, jisoh. Lepas itu kuat jutun lu melaya ulas itu, siapa ber? Dia melaya izan itu lah. Di sini tu kuat apa sih? Cenaruk pandi mete dua, dan aku di sini solo tu kuat mana? Lepas itu jutun lu ya. Umar soal tu F ni C ni, nak aku E main apa? Aku ingin satu lagi ya. Sura C, nak E main apa? Nak G apa? F. Aku jadi senarai, so di F position time ni, di nama F juga.
melody you man sa ji major scale ပေါ်လေအတန်လေးတစ်ခုကိုကျွန်တော်ယူတီးကြအောင်အဲ vem net ဒီလိုတော့မရဘူးလားဆိုတော့လေအတန်လေး distortion effect ထည့်ပြီးတော့ကျွန်တော်တို့သုံးလို့ရဥမာဆိုတော့ဗျာအဲအတန်ပေါ့ဒါကြောင့်ကျွန်တော်ဒီ touch တပင် harmonic တွေနဲ့ပတ်သက်ပြီးတော့ပဲအကုန်ဒီပြလုံးဝမတီးပါဘူးဒါတုတ်ဝင်လေးတုတ်ပြီးပြန်နောက်ကိုပြန်ထုတ်လိုက်တာကိုပြောတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ touch တပင် harmonic လေးတွေကိုသုံးပြုံသုံးချရတဲ့ဟာကိုရှင်းပြပြပါအဲ့ဒါကိုကိုပိုင်ကိုယ့်အကိုဒီတွင်ကြည့်ကြတာပေါ့နော် band mixer ကျွန်တော်တို့ဒီ guitar မှာ band music channel တော့ဒီ guitar ဒုတိယပညာရှင်တွေဒီ guitar သမားတွေတီးခဲ့တယ်မလွဲမသွေဂျုံသွေးရမယ်technique တွေဒီကပန်းမြူမှာပါတွေ့ရလဲဆိုတော့ကျွန်တော်တို့ဒီမတည်တတ်တာတွေနောက်ကျွနင်ပြောင်းသွားတဲ့ကျိုးတွေလိုပဲပို့နှိပ်မိလို့ဗောလေပို့ပြီးတော့ကျွနင်နေတက်သွားတာတွေအဲ့ဒါမျိုးတွေတော်တော်လေးကိုတွေ့ရအဲ့တော့ပန်းမြူခန္ဓာမှာဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့တွေ့ကြုံရတယ်နောက်စာအုပ်စာတန်းတွေနောက်ကဘာယောဂီတက်သမားတွေရဲ့အဆိုမိန်တွေတွေကကောင်းလို့ချက်လေးတွေဗောလေအဲ့တော့ဒီပန်းမြူဆိုတာကဒါတော့ Saudi ထဲမှာဆင်တော့ PM လို့အတူတော်ရေးအဲ့မှာကျွန်တော်ကအရှိကောက်ကပမ်းမြူပမ်းဆာလောဘဆောင်းအောင်ပြောတာ mixer အအတန်ပေါ့အတန်မထွက်တဲ့အတန်နောက် dictionary လေးကြည့်မှဆင်ဒီပျောက်နေတဲ့အတန်ပေါ့လေမပြည့်ပြည့်တဲ့အတန်မျိုးဆိုတော့အဲ့လိုမျိုးကြောက်ဒီမှာကြောက်တော့ဒီ technique မှာကြောက်တော့ဒါ PM လို့သာအတူတော်ရေးတာရှင်းရှင်းလေးဘာမှမရှိဘူးဒီ guitar ရဲ့ bridge ခေါ်တာပေါ့လေအဲ့ bridge ကဒီနောက်မှာဒီလဘွယ်ဆောင်လေးကိုတင်ပြီးတော့ဖြည့်ပြီးတော့နှိပ်ပြီးဒီစားလိုက်တဲ့ဟာကိုပြောတာအဲ့မှာပြဿနာနည်းနည်းရှိရောကဒီလိုဂီတာမျိုးတွေပေါ့ဆိုတော့ဒီလိုဂီတာမျိုးကန်ရင်အဲ့ပန်းမြူသမားတွေကသတိထားသင့်တဲ့ဟာဒီကောင် Ferrus ခေါ်တော့ဗောလေဒီကောင် Trim လို့လည်း Trim လို့အရင်က Trim လို့အခုခေတ်ကတော့ Ferrus ဖြစ်သွားဒီကောင် Floating System ပေါ့ဒီကျိုးတွေကလေထဲမှာ Spring အနောက်ကနေတော့ Spring နဲ့ဆွဲထားတယ်ဒီကျိုးကလည်းပြန်ဆွဲထားတယ်အဲ့နှစ်ခုရဲ့အားကြောင့်ဒီကောင်ဒီလေထဲမှာကြည့်ရတယ်ဒီကောင်ဖိစားနိုင်နောက်ကိုလည်းရောက်တယ်ရှေ့ကိုလည်းသွားနောက်ကိုလည်းသွားလို့ရတယ်နောက်ဆွေတဲ့တည်းနောက်ကိုတင်သွားတယ်ရှေ့ကိုလည်းသွားလို့ရအဲ့တော့ဒီကောင်ဥမာကျိုးလေးကိုပဲနည်းနည်းတွန်းလိုက်တာနဲ့ဒီကောင်ကလှုပ်ပြီးတက်လာတာကိုတွေ့ရတာပါလာပေါ့ဒီလိုဂီတာမျိုးတွေတီးတဲ့အခါမျိုးကြရင်ကိုကအများကြီးခုံသေးခေါ်တော့ပေါ့ဒီလိုဟာမျိုးမပါတဲ့ဂီတာမျိုးနဲ့တီးကြည့်လိုက်တဲ့အခါမှာကျိုးလူတာထက်ကိုပိုတွန်းမှ pitch ရောက်တယ်ဆိုတော့ပြောပါဒီကောင်ကဒီကျိုးတင်းလာကြမှာဒီကောင်ကြီးကကြွတက်လာကြွတက်လာကြမှာကျွန်တော်ပြတ်နေစီအဲ့လိုပဲဒီပန်းမြူပေါ်ဒီလောဘဆောင်အုပ်လိုက်တဲ့ကျွန်မတအားအုပ်လိုက်တဲ့ကောင်လေးကဘာပြဿနာတက်လဲဆိုတော့ဒီကောင်အောက်ကိုနောက်ကိုကျသွားကြမှာကျွနေနေမညီကြအောင်ကျွတ်ဒီကျွနာနေနဲ့ပေါ့ကျိုးကိုညှိတာအသေးစားညှိတာဒါတကယ်တမ်း recording တီးလိုက်တဲ့အခါမှာကျောကျွနေနေရဝဲနေဘာဖြစ်လို့ဝဲရလဲဆိုတော့ဒီကောင်ကြောက်မယ်အော်ဒီဂီတာလေးမှာကောင်းွက်တွေရှိသလိုဆိုးွက်တွေရှိတယ်ဒီကောင်ကကျိုးတကျိုးလောက်ကျွနေကြတယ်ဒါမှမဟုတ်ဒီရှေ့ကကျိုးတကျိုးပြတ်သွားပြီဆိုရင်ဒီကောင်အကုန်လုံးပြန်ချိန်ရမယ်အတန်နေရဘာလို့ဆိုတော့သူကဒီကျိုးဆွဲအားပေါ့ဒီလေထဲမှာမျောနေတဲ့အတွက်ကြောင့်လို့ဒီကောင်ကနည်းနည်းဟိုတေးစာကြည့်စားမယ်အပိုင်းလေးတွေတွေ့ရပါတော့နော်အဲ့ထဲမှာဆိုရင်ကျွန်တော်တို့ဒီပန်းမြူမှာဆိုရင်ဒီခန်းကန်နာမှာရေးပါလူရဖက်ပို့ပြီးနှိပ်မိလိုက်ရအားဖိလိုက်ရဆိုအတန်နေပြောင်းသွားတော့တွေ့ရဒီမှာဆိုရင်ကျွန်တော်တစ်ခေါက်ပြန်လာအောင်ပြောဒါဆိုရင် open တီးတာဘာမှမတော့ဒီကောင်အုပ်လိုက်တယ်တားနေလိုက်တားကြည့်လိုက်ရင်ဒီ pitch ကြီးတက်လာအောင်တွေ့ရနောက်ကရှေ့ကိုရှိ ਉ ရောက်တာနဲ့မမိဘူးအတန်နဲ့မပြည့်ပြည့်တဲ့အတန်တွေတော့ဒါမှမဟုတ်ဒီအပေါ် bridge ပေါ်လीဒီ bridge ကအပေါ်မှာ lower sound ကိုတင်ပြီးတော့အများရန်ကျင့်ကြပေါ့အဲ့မှာလေဒီကောင်ကညတော့အဖြစ် pan mute တီကို solo တွေမှာလည်းသုံးတယ်ဥပမာဆိုတော့အဲ့ပြင်အောင်လိုက်မဟုတ်ပဲတီးလိုက်ရင်အဲ့မဟုတ်ပဲတီးတာပေါ့လीအဲ့ feeling လာလာသူ pan mute တီအုပ်ပြီးတီးရတာတွေ့ရအဲ့တော့တော်တော့ဒီမှာပြန်ကြည့်မယ်ဆိုရင်ဆောရဒီ family mode ဒီ family မှာမျိုးသားဖြစ်ပန်းမြူကိုအများကြီးသုံးတာတော့တရားအဲ့တော့အဲ့လိုမျိုးတွေကကြိုပြီးကျင့်ထားနိုင်ကောအဲ့တော့ပန်းမြူလေးကျင့်တဲ့အခါမျိုးကြရင်ဘာတွေ့ရလဲဆိုတော့ဒီကဒီ guitar တီးတဲ့အခါမျိုးကြရင်ဒီ pick ပေါ့လေ platinum တီးလိုက်တဲ့အခါမှာ free stroke နဲ့ rest stroke ဆိုတာရှိရယ် free stroke ဆိုတာလေထဲမှာထားလိုက်တာ rest stroke ကြတော့ဒီပထမတီးခဲ့တဲ့ကျိုးကနောက်ကျိုးပေါ်မှာတင်လိုက်တာကိုဆိုတာဥပမာပြအတန်းအတန်းကိုတီးလိုက်တယ်ဒါဆိုရင် rest stroke ကိုဒီ6ကျိုးကိုတီးလိုက်တဲ့အတန်းဒီ pick လေးကကျွန်တော်တို့5ကျိုးပေါ်ကိုကြာပါ။ဒါကို
freeze တော့ freeze တော့ကြာတော့အပြင်ကိုထုတ်ချလိုက်တကယ်ပန်းမြုပ်ကြီးကိုအကျယ်ကြီးဒီပြီပြီပြန်သုံးလာတဲ့ခါမှကြာရင် rest တော့နဲ့သုံးတာကိုကျွန်တော်တွေ့ရဥမာ6ကျိုးလွတ်ကျိုးကိုတီးလိုက်တယ်ဗျအဲအဲ့လိုဟာမျိုးလုံးကိုကြည့်မယ်ဆိုရင်အဲ့ဒါနဲ့အဲ့တော့ force ကအာဟာဘယ်ထဲမှရောက်သွားလဲဆိုတော့ကျွန်တော်တို့ကဒီ guitar ရဲ့ငါးကျို့ကိုဖိဆားလိုက်တဲ့ကြောင့်မလို့ဒီကောင်ပြင်းတက်လာအဲ့လိုမပွင့်နဲ့ဒီကောင် free stone နဲ့အပြင်ကိုထုတ်လိုက်မှဆိုရင်ပျောက်သွားတူရအဲဒါကြောင့်မလို့ဒီကောင်ကဒီ family အပြင်းကြီးတယ်ပေါ့လေ power cut ခေါ်တော့ပေါ့အဲ့ကောင်ကြီးပြင်းပြင်းထန်ထန်ကြီးလှုပ်ချင်တယ်ဆိုရင်ကျွန်တော်ကအကုန်ပိတ်ပြီးသွားမှာဒါမှကတ်ချလိုက်ก็ฟรีสตอกจ้ะบลูเนี่ยมึงอ่ะตองน่ะเลยสรอกอเมียนตองเนี่ยหายมึงดาวอัพคัดไล่ได้ครับดาวคัดไล่เนี่ยมึงมาตัดสินตองไล่ล่ะแบล็คก็เลย PMO ดิดิแบล็คก็เลยดาวคัดได้แต่ว่าดิก็อเมียนคัดได้จังหมดดิก็ปูพี่แล้วดิเมียนล่ะแล้วสปีดตัดล่ะลูเดียวโหไส้ลูเดียวเนี่ยไส้แดกกูตัดจั่วล่ะเจอว่าตุยอ่ะตุยอ่ะแล้วคําเดียวจ้ะเองดิก็ไอ้ซ้อๆแล้วอลงนี่บ่ดิไอ้โหลမျိုးนี่กู PM อภิเษกเป้สว่าสกาပြောล่ะอุ๊ยอเมียนทายดิโหลเป้นี่หน้าท้องไม่กองเมโลดี้เมโลดิกမဖြစ်ဘူးတူးเมโลดิกခေါ်တယ်အသက်နှစ်တန်တွဲလာတဲ့ဟာမျိုးကိုမတွေ့ရအောင်ဒါဆိုပါပါမိန်ကော့ကိုကြည့်မယ်ဆိုရင်ကျွန်တော်ဒီ E5 ခေါ်တော့ဗောလေဒါဆိုရင်ဒီတနည်းအားဖြင့်ဒါ farming ခေါ်တော့ဗောကဘာမှာရှိရခေတ္တမားကြီးอ่ะအရင်တော့လို့ဒီ return တပုတ်တီးလိုက်တယ်ဆိုပါဆိုဗျာ E minor ဒီอ่ะမာ A ဗော E minor ဒါချီတင်းနေဒီမယ်ဆိုပါကော့တကော့ဟိုဟာဒီရယ်အဲ့လို return ခက်တိခက်တာတိတ်မရှိတော့ဘယ်နဲ့ခေတ္တမားကြီးอ่ะခေတ္တမားတယောက်လောက် base မားတယောက်ဒရမ်မတယောက်တောင်းကီးဘုတ်ပလေယာတယောက်လောက်ကနေပြီးတော့တီးမယ်အဲ့မှာနောက်ကဒီဗမ်မီကြီးတီးလာပြီးတော့အချိန်မှာအဆူသမားကသူ့ရဲ့ဒီတက်ကြွတဲ့ပောက်ကွဲအတန်နဲ့ရှင်းဆူဆူမယ်ဒါမှမဟုတ်လွမ်းမောဝယ်ဖြစ်တဲ့အတန်လေးတို့ပေါ့အဆွေးအဆင်းဖြစ်နေတယ်သူအဲ့လိုဟာမျိုးတုံးကြမယ်အဲ့လိုခါမျိုးကြရင်ဒီအဆူရီကိုကျွန်တော်တို့ကပို့ပြီးတွေ့တော့ကိုပို့နောက်ထောင်လို့ကောင်းတယ်လူရဲ့စိတ်ကိုပို့ပြီးတော့ဒီပို့တက်ကြွလာနိုင်တဲ့အစွန်ရောက်တဲ့အတန်လေးကိုပေးနိုင်ဖို့အတွက်ကြောင့်ကျွန်တော်ဒီပန်းမြုပ်နဲ့ farming ဆိုပြီးတက်တက်ထပ်ပေါ်တာတနည်းအားဖြင့်ဒီကောင် return လို့ခေါ်တာဒါပေမဲ့ rocky ကနေစာပြီးမဲ့တဲ့အထိကိုကျွန်တော်ကဒီဟာတွေတော်များတုံးအောင်အဲ့တော့မေးရတဲ့အရှိတာက rock and roll လို့ music မျိုးမှာရောဒီ van ပေါ့တနည်းအားဖြင့် return မရှိဘူးလားဆိုတော့ရှိရဥပမာဆိုတော့ rock and roll တွေမှာများသောအားဖြင့်တီးရဒါကိုလည်းကျွန်တော်က van မီမဲ့ပြောရမှာဒီကောင် van နဲ့မှာဗာတွေ့ရလဲဆိုတော့စောင်းကကော့တီကိုအခြေခံပြီးတီးရတော့တွေ့ရအဲ့နေမှာကြာစဒီလို free တီးလိုက်တဲ့ဟာမျိုးကြီးလည်းရှိရယ်အဲ့ဒီမျိုးကြရင်ကျွန်တော်ကဒီ free ရနေပြီးတော့ဗာတွေ့ရတယ်ဆိုတော့ပူပြင်းလာတဲ့ movement တွေဥမာတခြင်းတို့ဒီလိုတီးနေတယ်ဗျအဲ့လိုမျိုးကြရင်တခြင်းပြောင်းလိုက်တဲ့အတွက်ကြောင့်မလို့ဒီကောင်ကဒီဟိုတက်ကြွလာတဲ့အတန်မျိုးပြောတာငြင်းပြီးတီးတော့မရဘူးလားရတယ်မှန်နေကိုယ့်ရဲ့ feeling line လာတော့ဒီအတုံးချလို့ရတယ်ပေါ့လေဒါတော့ကျွန်တော်ဒီ clean tone effect မထည့်ပဲနဲ့ distortion မထည့်ပဲနဲ့တီးထားတဲ့ဟာမျိုးပြောတာပေါ့နော်အဲ့တော့စောက်လို့အဲ့လို two melody ဆွဲလာဖို့အတွက်ကြောင့်ဒီအပွင့်ပိတ်လေးကစားလိုက်တာနဲ့ melody ကအများကြီးပြောင်းလာတယ်ဆိုတော့တွေ့ရအဲ့ဒါကြောင့်မို့ဒီ PM လေ့ကျင့်ခန်းနေမှာကျွန်တော်တို့က PM နေပြီးပဲမကျင့်နေပဲတဲ့ PM ဖွင့်လာပိတ်တာလေးကိုလေ့ကျင့်နေတာဥပမာဆိုတော့ဗျာ1မှာဖွင့်လိုက်တယ်1မှာဖွင့်လိုက်ပြီးတော့2မှာပြန်ပိတ်မယ်1 2 3အဲ့လိုမျိုးကြတော့ကျွန်တော်ကဒီကနေတော့ဒီ riff တွေ riff ခေါ်တော့ဗောလေဒီနောက်ကယူဆအတန်လေးတွေကိုစက်မဲ့ music ရဲ့တေးသွားလေးတစ်ခုအခြေခံတဲ့တေးသွားတစ်ခုဆိုတာအဲ့ဒီကောင်ကိုကျွန်တော်ကတုံးလို့ရဥမာ1 2 3 4မှာဒီ timing လေးချက်ရရင်1မှာဖွင့်လိုက်တာပြီးရင် 2 3 4မှာပြန်ပေးမှာအဲ့ဒါတစ်ချိန်နေရနှင်းနှင်းဆက်လိုက်ရနည်းနည်းဆက်မြန်ကြီးပေါ့ဆိုတော့နောက်က1 2မှာပြန်ဖွင့်လို့ရတာ1 2 3 4 1 2 3 4 1ပိတ်တယ်2မှာပြန်ဖွင့်မယ်3ပြန်ပိတ်မယ်4ပြန်ပိတ်မယ်1 2 3 4 1 2 3 4နောက်ကြတော့3 3မှာပြန်ဖွင့်မယ်ဆိုတော့1 2 3 4 1 2 3 4နောက်ကြတော့4 3မှာပြန်ဖွင့်မယ်1 2 3 4 3မှာတော့ကိုဖွင့်ချမယ်ဒီကောင်ပြန်ပိတ်မယ်1 2 3 4 1 2 3 4အဲ့တော့မေးရတဲ့ရှိရဒီဘက်လက်ကိုဘယ်လိုဖွင့်မလဲဆိုတော့တချို့ကတကူတရကြီးဒီလိုဖွင့်လိုက်တာလည်းရှိရတယ်။ဒါတစ်ခါကျရင် stage show ပဲတင်ကျွန်တော်မတ်တက်ထားပြီးတော့အတကုံတီးရတဲ့ကြောင့်မလို့ဒီ feeling line လာတဲ့လူတယောက်ကဒီ pan mute အဖွင့်ပိတ်ကပြောင်းလဲသွားနိုင်နေရှိ။ဥပမာဆိုတော့နောက်တစ်ယောက်ကဒီလိုမတီးဘူး။ညေ
င်မယ်နောက်တော့ကလောက်တွဲနေတွဲမယ်အဲ့တော့ကြာတော့ဒါလူတယောက်ရဲ့စိတ်ရဲ့ကိုဖြောင်ပြင်းနေတဲ့အချိန်မှာဒီရဲ့အယူဆကိုပြောင်းလဲပြီးတော့ပြောင်းလဲသွားနိုင်တယ်ပေါ့နော်ဒီလိုဆိုတော့လေ့ကျင့်တဲ့ခံပြကြရင်ကိုကဥမာတိတ်မြန်တဲ့အချိန်မျိုးကြရင်ဒီလောက်လောက်ကြီးလွှဲဖို့အချိန်မရှိဘူးဥမာဆိုတော့အားကြတိတ်လွှဲလို့အဆင်မပြေဘူးဥမာဒီလောက်လောက်ပဲတည်မယ်ဒါရင်းကလက်ကအယူဆကိုဒီလိုတက်သွားလိုက်တော့ဆိုလိုတာနောက်ပါကြကျွန်တော်ကဒါဂီတာကျွန်တော်ဒီလိုထိုင်တီးပြနေလို့ပေါ့တကယ်လို့မတက်ထလာနိုင်မစင်ဂီတာကရသောအဖြစ်ကပေါ်မှာရှိရဲ့ဒီ rock ကြီးကုံကဂီတာကျူးချပြီးလွယ်လိုက်တာရှိတယ်ဥမာဒီတော့ရောက်တိုင်းရောက်ပါမယ်ဂီတာရောက်တဲ့ချိန်မှညာကျွန်တော်က PMO ရင်ဒီလိုဖြစ်သွားအဲ့တော့ဂီတာသမားတစ်ယောက်ကတနေ့ကိုလေ့ကျင့်တဲ့အချိန်တနေ့ဆိုရင်နိုင်ဝက်ကဘာဖြစ်တင်လဲဆိုတော့မတက်ရက်ပြီးတော့ strike body ကျိုးနဲ့လွယ်ပြီးတော့နိုင်ဝက်လောက်လေ့ကျင့်တယ်သူကထိုင်နေပြီးတီးနေပြီးတော့အရန်ကောင်းနေတယ်ဗျာတကယ်လို့ stage show performance ဒီဖြောပြလာတဲ့အခါမျိုးတွေပါဖြစ်လာတဲ့အခါမျိုးကြောက်တကယ်တမ်းစင်ပေါ်တက်လာပြီးဂီတာကန်လေးချင်းမှာဂီတာနဲ့ဒီကျိုးကြလည်းတီးကျင်ကြပါဘူးနော်ကျိုးကြပြီးတော့တီးရင်ပို့ပြီးတော့ feeling လာတယ်အောက်ကကြီးရတဲ့လူတွေအတွက်လည်းအစဉ်ပြေရကြမှာကျိုးချတီးရကြမှာဂီတာအောက်ကိုဒီလောက်ထိကြပါနိုင်ရည်ရှိရရှိသွားချင်းမှာကိုကအကျင့်မဖြစ်တာတော့ကြောက်မလို့ဒီကောင်ဒီလေ့ကျင့်တဲ့အချိန်နာရီဝက်တနာရီပေါ့လေတနာရီမှာလေ့ကျင့်ရင်နာရီဝက်လောက်ကမတက်ရက်ပြီးလေ့ကျင့်တင်တယ်အဲ့လိုလေ့ကျင့်နေရမယ်ကိုရဲ့ဒီ showmanship ပေါ့ဒီဂီတာရဲ့ user လေးကိုအများကြီးလုပ်ပြလို့ရတယ်ဆိုတော့ပြောတော့ပါနော်အဲ့တော့ဆက်ကျွန်တော်ဒီကောင်လေးကိုတစ်ခေါက်တည်းပြနောက်လာကြအဲ့တော့ဆက်1ဖွင့်မယ်2ဖွင့်မယ်3ဖွင့်မယ်4ဖွင့်မယ်အဲ့ဒီဟာတွေအကုန်လုံးပေါင်းလိုက်ရင်ဒါဖယ်မင်ဖြစ်လာတာပဲဆိုတော့ကော့ကိုချိန်ကအီးကိုရင်စကျင့်ကြည့်ပေါ့အဲ့တော့ကော့တွေကိုဒီမှာစပြောင်းကြည့်အောင်ဆိုတော့ကျွန်တော်ဒီ open string e တစ်ခုပြောသုံးမယ်ပြီးသွားရင်ကျွန်တော်တို့ကဒီမှာဆက်က main scale တွေပေါ့လေအခုဆိုရင်ရိုးပြူဝမိုင်နာစကေးကိုပဲကျွန်တော်စသုံးပြမယ်ဒါ A မိုင်နာနဲ့ E မိုင်နာနဲ့ဆက်ပြမယ်အဲ့တော့ E သုံးပြီး E နှုတ်ကို D B open string ပေါ့လေသုံးထားတယ်ပြီးရင် F G A B C D ဒါကိုလေ့ကျင့်ကြည့်အောင်ဆိုတော့အဲ down နဲ့သုံး down up ပေါ့လေဒီ speak နဲ့တီးကြည့်ကြအောင်ဆိုတော့ဒါဆိုရင်ဒီပန်းမြူမှာတွေ့ရတဲ့ဟာပေါ့လေအဲ့တော့ဒီ fan တွေတီးကြတဲ့ metallica လို့ wine မျိုးပေါ့ metallica ကပါချင်းရဲ့ fee ပေါ့ဂီတာတီးတဲ့တချင်းဆိုရဲသူ့ကိုလည်းတော်တော်များများ wine တော်တော်များများသဘောကျကြအဲ့ဒီဘာပေါ်မှာတော့မှသူ့ဒီ fan မြင်တီးတာကိုသဘောကျတယ်ဆိုပြီးတော့သူ့လိုအလုံးမျိုးတွေလိုက်ထုတ်ပြီးတော့တီးတဲ့ band တွေအများကြီးပဲရှိပါတယ်သူကပါပြောဘူးလဲဆိုတော့ဒီ open string တီးတာပေါ့လေအဲ့လိုပဲတချင်းတို့ကိုသူစက်ခဲ့စက်တယ်ဆိုတော့ဥမာဒီလိုအမျိုးပေါ့အဲ့ဒီမှာလူရဲ့စိတ်ကိုတောင်းဆိုလာတဲ့ movement တွေတွေ့ရတယ်တွေ့ရတယ်ဆိုတော့ဥမာကျွန်တော်ကဒီလိုတီးနေအမြဲတမ်းခတ်နေချိန်မှာကိုကအဲ့ထဲမှာတဘာဝကိုကပေးလာတဲ့အတန်ပေါ့အတန်ဆိုတော့ပြောင်းညင်လာတယ်ဗျဥမာကျွန်တော်ခင်ဗျားတို့တီးပြနေတီးပြနေချိန်မှာကျွန်တော်ဒါဘာစိတ်ထဲမှာမရှိဘူး feeling line လာလို့တီးချပလိုက်ဥမာဒါပေမဲ့ဒီအခြေခံလာဒီ e note ပေါ့အဲ့မှာ feeling ဘာထွက်လာလဲဆိုတော့ဒါနဲ့အခုတီးပြလိုက်တဲ့ကကျွန်တော်တို့ကျူတင်ကြံစီထားပြီးတော့ဒီလိုတီးလိုက်တဲ့အလုံးမျိုးမဟုတ်ဘူးမဟုတ်ဘဲနဲ့စိတ်ထဲမှာဘယ်လုံးထောင်းရင်ကောင်းမလဲဆိုတာမျိုးဖီလနာရင်းနဲ့တီးပြသွားတာဒါတဘာဝပေးရတဲ့အတန်ပဲပေါ့လေအဲ့တော့အဲ့လိုဟာမျိုးနဲ့တွဲပြီးတော့တချင်းလေးတွေဖန်တီးကြည့်တင်တယ်လို့ကျွန်တော်ထင်တယ်ပေါ့နော်ပြတ်သွားတော့ rest ပေါ့လေတီးလိုက်တဲ့အတန်ကိုဖြတ်ပလိုက်တာဥမာ stack ကလို့ဥမာ secret တီးလိုက်တယ် rest အကြီးစားပေါ့မြန်တယ်သူကဆိုတာ1 2 3 4အဲ့မှာ1မှာကျွန်တော်တို့ကအတန်ကိုဖြတ်လိုက်တာဒါစတက်ကြလို့ဒီနေ့အဖြစ်ဒီဂီတာနှုတ်လေးတွေတီးလိုက်အောင်မှာ feeling တွေကလည်းဒီကောင်ကဒီအယူဆလေးတွေမှာအတန်ကိုလူတယောက်စိတ်ကိုစတက်ကြလို့ကြောင့်ပြောင်းလဲသွားနိုင်တယ်အဲ့ညာမို့ကြရင်ဆိုတော့အဲ့ဒါနဲ့ဘတ်တူတက်ဆိုတာညင်သွားတယ်အဲ့ဒီနေရာမှာနည်းနည်းပြဿနာနည်းနည်းရှိတာရှိတာဆိုတော့ကျွန်တော်တို့စတက်ကြလို့အတန်ဖြတ်တဲ့ခါမှာဒီလို clean down တီးနေတဲ့အချိန်မှာပြဿနာမရှိဘူးမရှိဘူးဆိုတာဒီလိုဆိုင်ညင်သွားတာပဲလေဒီလိုညင်လာတကယ်လို့ကျိုးက distortion နဲ့ပေါ့လေတီးလိုက်တဲ့အခါမျိုးကြရင်စောစောကျွန်တော်ရှင်းပြခဲ့တဲ့ NH တွေပြန်ဝင်တတ်တယ်ပြန်ဝင်တတ်တယ်ဆိုတော့ဥမာဒါဆိုရင်ဒီကောက်နှိမ့်လိုက်လှုပ်လိုက်တာနဲ့ဒီရဲ့အတန်ထွက်လာတဲ့အတန်လေးတွေကပြန်ဝင်လာတယ်ကျိုးပေါ်မှာဥမာဆိုတော့
ဟုတ်ကဲ့ဒီဟာကတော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 ့ဒ
Dalam ah, di belakang tu ada, terade, terade jamu jenama di belakang, di tujuh, di ni, di kong, nacang cross beta. Elu mah pay penat, di kong pay, luar penat sah harmonik jam cedera dia, mah. Lain di belakang, salu di pas harmonik boleh, ay band ni mah, jam terade ada jamu, di kong tidak boleh jauh, di lu dengan nacang u, terade lagi lor, jam pan lagi dah bukan, mah sah. Eh, ayer jam lo, jangan kita lesson sahut tau boleh. Ayer mana pergi bulan, nak kita sama di Steven itu jual setrian itu ya, jam ni itu interview dia pergi lo. Di setakat itu mah pertanyaan ini sih, nak atau payday dia, TV tuan payday ni macam mana? Nasi itu belum tak lelu, interview payday juga payday lah, tuan ayer tak lelu tuan pilihan siapa? Emak jangan lu pilihan tak jilo, jangan lu sendiri lah tu ya, bukan? Uma. Eh lo, tuan, di sini ada tu di sini lu ya, ya so, uma jangan lu wa. Di caju tidak, caju tidak ada sama. Di laga, di halu kita sama akustik kita sama ibu asin lah. Di lu tahun ini kan jalan di lu, di kita di Saudi sama lepas buat, dan aku tenang dalam memang ada tiga bulan pun. Tapi di macam lo, lebih teknik macam lo, melayu, melayu sah. Elu tahun lain, sah di mana pura pura lagi dia, cuma di lu suara lagi, kau lagi suria. Eh ngaju tidak mahu caju dia, elu tidak, macam sah tiga ini. Tapi macam yang sebiji leh nyuri ada sebiji di mana payah lah bu. Tapi atau ni jauh jauh malu aw, atau jauh terlalu. Elu mula jauh. Tengah nanti dia dek kamu jangan jangan luar di caw jauh ber di lain dek. Aku nak cakap lain dek. Tapi jangan jauh tak terlalu jauh malu. Caw jauh ber terlalu. Aku nak lain dek. Eh mah, soalnya di leh di jengan ini mah, ku tanda lagu di jeng tuan yang kau mah. Di mah, dan jauh ni jauh ber. Jadi tujuh betul ni. Kau ni dah tujuh betul lah ni. Naga dunia aku asalnya dah macam tiga ni lah. Ni lah macam macam ni. Lepas ni ni bawa ni. Tiga new tak lah. Lepas tujuh asalnya dah macam. Lepas yang sini ni. Kau nung tak tahu lah. Dah yang jenar tujuh kau nung kaca lah. Hello, maju jalan belum tak ni. Aju, ni di lalai ya, dan nyuri ya. Cau tu pihantar tanah, pobi lo kau ni. Di kalau elu mata penat, amian dia ni pihat nasi ya. Dah macam amian dia di belakang terkaca out halai do, macam do. No, elu dah macam gula deh cina no, ni lebih tapi cina. Aje aju cina cau tu ni dijaga. Dah macam aju dah macam tu. Babi utara asal cina di lalai tahal. Anak lah di lalai dah macam aju cina. Eh, asal di luar aju kuat jalan pihat nasi lo, dan nyuri si dua, dan nyuri si dua. Nak dia jual sulit le sahaja mak. Kau kaca, dah macam dia jual cina kamu jangan. Cina luar di di kau orang mana. Tunggu sini dah macam. Ada ni jual sini dah macam. Di jual sini dah macam. Kau kaca lagi dah macam. Dah macam di jual tu lah. Eh dah di luar pun begini cina luar ni. Itu setakat tu ada dia dia tu cina luar cina luar. Dah ni piat lah, dah ni. Eh, sekarang rumah elu atau piat dek rest piat lah dek atau yuri dulu. Penuh mah tak piat nasi dia so. Jono di cew pen boleh, cew tong biru mah atau piat mah. Umah di luar hamil jalo. Dah ni. Dah sekarang rumah hodie atau mah, nogu pibi no. Sekarang jalo atau piat. Elu lumiu jalo, di luar dia piat nama siu. Dah ni mah. Tua. Di luar muda lah. Dah ni. Kalau mah lagu pahlu miao, pahlu dia ni cua pujah awam macam ini, cak. Pahlu dia ni pada tu awam cua lepah lagi sebab dia cua yomi awam aku senama macam cedera jam lu, elu hamil jam pelu tak jalan sebab di belak ke boleh, ni belak mah sekarang dia, elu di ni mah di ni lagi, ni lagi atau lek lagi ni pihon lah. Di tiga lek atau cua awam lek lek dia. So, let the pam yung ni boleh, di lewat zau ni ber pam ni ber panas je. Eh, di luar ni, dah kira ni jauh amian panas. Uma, dasar ni, jenaruh tiba ber kita mau boleh, macam blam buah ni belok.
ตู้เนี่ยกีตาร์โซโลนี่เยอะมาพันหน้าอะไรอยู่ตลอดเวลาเนาะก็ว่าจะกีตาร์มาเมนซิ่งส่วนเลยเอลสเตอร์การ์ดูดีเนี่ยเนี่ยมีอะไรพันหน้าอะไรสิไอเนี่ยมาสุดท้ายว่าจะนั่งรถที่เบลล์มาตัดเพลงเนี่ยป่าวว่าเก่งเบี้ยเนี่ยบ่เลยดิสตอร์ชันเบี้ยเนี่ยดีเลยคำว่าจะป่าวเบี้ยตัวนั้นสิเลยสิไอที่ก่อนเนี่ยนอกจากเอเนสตีทัวร์ละฮาร์โมนิกไปไม่รู้อะไรแต่ตอนนี้ทัวร์ละเนาะแต่เมื่อไหร่จะรู้ที่จะจีจีสิว่
Ya, das ist Blues Music im Jahr. Dann. Da ist genau die Lepoane Pambia, aber. Das ist ja eine Pambia, ne? Doesn't the stagger do it? You buy it, hang on out, let's not look. Move lady line out, look. Who must rather be a little bit demon? And I think stagger do a dilemma power. How do you have one? I live, don't tell you about it. Don't call it, attend the young if you are general, Sentella. Get a three, get a Maria, 3 year, feeling the movement you, a February lunette.ตุ6 W ရှိတယ်သူဘောက်ခံသားပြီးတင်းနေတာလဲဆိုတာဗိုက်ဘရီတိုနဲ့ပုံဖော်သွားတာကိုကပေါ်မှာဒီရှိုးတွေကြည့်ရင်တွေ့ရမယ်အခွေရဲမှာတွေ့ရတယ်ပေါ့နော်အဲ့တော့ဗိုက်ဘရီတိုမှာကအမျိုးအစားအများကြီးထွက်လာတယ်ဥမာတစ်ခါကျရင်ဗိုက်ဘရီတိုသေးသေးလေးတွေရှိတယ်သေးသေးလေးဆိုတာဥမာတစ်ချင်းတစ်ပုဒ်ကိုငင်ငင်လေးတီးရပေါ့ဗျာဗိုက်ဘရီစာဒီကျိုး Doesn't he? So, did you eat in a mess? Doesn't he? And you need that, Malujim, thou Nelikazajin. Doesn't he? You never jump, the tender book, dear Kamama. Feeling the cook, Uma's rather, yea. Small bam chit at the jam, Mulla and Rise you, the maternal boots and also the two tame beer dinner than a body. Uma, do you have Muriga? General Penadonis Q Gazaji young, so up. And did also up. A very dury ga, a song that in the yarima, my other pin, Tadali, let's see, much you know, dear. ဆုံးတက်တဲ့ဒေသတစ်ခုရဲ့ဆုံးတဲ့နေရာကြီးအဲ့လိုတော့စတဲ့နေရာပေါ့ဥမာတချင်းတို့ဆိုလို့ရအဲ့လိုနေရာမျိုးတွေမှာလည်းဒီဗိုက်ဘရီတွေကိုအသုံးချရတွေ့ရအဲ့လိုဗိုက်ဘရီတွေမှာအကြီးအသေးရှိရယ်ဆိုတော့တချင်းတို့ကတိတ်ကြွနေပြီအရန်ကိုဟော့ပြစ်နေချင်းမကြမ်းအကြီးအကြီးဆိုတာအဲ့တော့ ไอ้တော့ဒီဗိုက်ဘရီတွေလုတ်ရခံမှုအကြရင်ရသက်အဖြစ်ဂီတာဆိုဂီတာသမားတွေကကျွန်တော်တို့ဂီတာလက်တွေကလက်ညှိုးနဲ့လက်ကြွယ်နဲ့တန်ကြတာများတယ်ကျွန်တော်ဗိုက်ဘရီတွေလုတ်ရင်လက်ညှိုးတွေလုတ်ကြတာရှိတယ်နောက်လက်ကြွယ်လုတ်အချို့ကလည်းလက်ကလေးနဲ့လုတ်တဲ့ဂီတာသမားတွေရှိတယ်အဲ့လိုလိုမျိုးကြတော့ကျွန်တော်ကလက်သန်းနဲ့လည်းမလုတ်တဲ့ဟာမျိုးတွေရှိတယ်ဒါဆိုလက်သန်းကသိမ့်မတန်ဘ
lu mi jo la tan ba ku jin na nai kaung ma do ya zin vibrato la tan ne lu pya hai do chano lu a vibrato let di kaung tan ma au de jin gan ni lu jit tin ne u ma sa so da de 6 chu sa di chromatic body di 4 tan dalon 4 chang dalon lu ji au na lo jo ဒါစင်ဒီ vibrator ရဲ့အခန်းကဏ္ဍ
ဒီပြီးဆုံးသွားပြီတော့နော်ပြီးဆုံးသွားပြီဆိုတော့ကျွန်တော်တို့ဒီစကူလိုဂျင်နဲ့ဖီလင်းလေးတွေပေါ့အလုံးပြီးသွားတဲ့နေရာလေးတွေဒါမှမဟုတ်ဥမာစ ကံကနာမှာကျွန်တော်တို့ကဒီဝမ်မီဆိုတာဒီထရင်ဒိုကတွေဟိုအရင်တော့ထရင်ဒိုနောက်ထရင်ဒိုဆိုတာလည်းတရှိကိုဆက်ချလိုက်တဲ့ကျိုးတွေကိုလျှော့ပေးလိုက်တာပေါ့အဲ့ဒါထရင်ဒိုဒီဘက်ကင်မှာတော့ဖရက်ရစ်ခေါ်တော့ဒီဝမ်မီဘာဆိုတာဒီအုံလုံးဆိုတာပဲဒီကောင်လေးကရှေ့ကိုဆက်ချလို့ရတယ်နောက်ကိုဆက်ချလို့ရတယ်ရှေ့ကိုဆက်ချရင်ဒီကျိုးကိုလျှော့ပေးလိုက်တာတနည်းအားဖြင့်နောက်ကိုဆက်ချလို
ဒီဘက်ကနေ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 ဒီ
ဒီကောင်းလဲလူပြောင်းလဲဆိုတော့ဒီကောင်းလဲတနည်းအားဖြင့်ဖေဗရူလက်သွားတူတာဒါကျိုးရှော့လိုက်တဲ့ချက်ချင်းပြန်တင်နိုင်ညင်ညောင်တီးလိုက်တဲ့ကြောင့်မလို့ဒီကောင်းဖေဗရူတွေကဒါမဲ့ဒီဘက်ခစ်တွေရောက်လာတော့ခေါင်းမအဲ့တော့နည်းနည်းလေးတော့မတီးတော့ဘူးဒါတုံးတွေကိုအများကြီးခွတ်ထုတ်လိုက်ခွတ်ထုတ်လိုက်တော့ဥမာဆိုတာတို့ပြကျွန်တော်အတန်တန်တီးရဲ့တုံးကျုပ်လေးကျိုးတီးလိုက်မယ်ဒါဆိုတီ
ni bi tua ni de atan a chano tong ni a mya yi ku phat twai long wa nain ja ga le long wa du na de ma a nain song san ti ku ja twa nai ne ha bo atan twat la ai lo ai lo swae bi ti la de di chou ri ku shot bi ti la de tang ni lo chano wan mi ba lo kho ai ma ba twai ya le so lo di tchin ni ku ku bai tchin ni daw mu ai lo tchin to to mya lo le la ji lo bo no di Family don't like a camu, Tamu solo dia camu giant. First be net, that be ma to the trim to Svejaro, dear. Umas well, the chimbo dia. I didn't want you, Java. Umas well, one up, that be one. That's it, never be full time yet, that be you, Java, dear. I go. Daga, learning with Svejaro. Arima, the gown, the chin at Hamujan, kind of Hamujan, do you so kind? So kind of Hamujan, do you tea in it? Plan so water, Jamu, so like a hardy, a chain at jar, and now the floating system, the Dirama, you only at them, what did that chin at Taina at Yadanashi? Era Jamu, the Tatamariga, the trim the gangu, Wami at the Fabulous Gate gang, Quihala, but little Quidaza, the gong, the legget, General Kida, the legget. Yeah, but like it, the zongi, let them, the lepamu set in the abon, HRM, ten halide. Ten halide, leg up, peach alarm, the only. Elemo when it, you know, so like this, go losing it, the liar body, toare, ham you dying. Now, lose the lama toare, lura tepu, what are you, dear? I don't quit, man's up. The gouting lure yard, the two are they, the loo, peach alide, ten in it, pedo. And so, you get on a chap, you go. ဒီကောင်ရက်နေအောင်ထားလို့ရအဲဒါဆိုရတာအချောင်ကြခြင်းနဲ့အချောင်ထားလို့ရပေါ့နော်အခုလိုချင်သလိုလှည့်ပြီးတော့ကြက်ထားလို့ရရအောင်တွေ့ရအဲ့တော့ဒါဆိုရင်ဒီကဏ္ဍမှာကျွန်တော်တခုလေ့ကျင့်ရတခုပေးမယ်ဆိုတော့ဥမာ၃ပေါ့ကိုက၃တခုခွဲတတ်မယ်ဥမာ ຕົງຕົງກູຈະຊິຫັບຕົງຕົງກູສວຍຈາກເອີນະເດນາລະກູຈາລະດີກ້ານຊ່ອຊາແລ້ວມາອ່າ4ກູຕໍ່ມານາລະກາ5ກູຕໍ່ມາອ່າ6ກູຕໍ່ມາເອນາລະຈາລະດີ
da shi u shou lai da a la u jana lu a di type lu kho la na lu ka ja lo ai lu za di ma pyat byo na di harmonic ku phan pi lo swa cha lai ne technique ku twa la na ka ja lo ai swa cha lai de ha ma le ma jet lai lu ma so a ta u di ma ni jet tha lai jet tha lai de ha ma phan tha lai do type na return mo return sa pyan pyan la lo pyan yu lo byo la ဘာတောင်ပြန်ထွက်လိုက်လားဆိုတော့အောက်ကြီးသွားတယ်နောက်ကိုပြန်ဆက်တယ်ဒါဆိုရင်ပထမမူရင်းရောက်ခဲ့တဲ့အတန်ကိုပြန်ပြီးတက်လေးကိုလှုပ်ပြလိုက်တာအချို့အဲ့လိုမျိုးဒီကကျွန်တော်တင်နန်းပေးနေတဲ့ကာလာရှောက်လုံးမှာလေဒီကျွန်တော်သမားလေးကိုကျွန်တော်လက်ဖိနဲ့တင်တာမျိုးကြီးရှိရပေါ့ရှိရဆောင်မကြဘူးသူကအဲ့ဒီမှာလက်ကပတ်တန်တော့နောက်ကြောက်တယ်ပေါ့နော်ကျိုးရွယ်ပြတ်မှကြောက်တော့ တုံလေးတုံလေးနဲ့ဒီလိုတမ်းမျိုးကြီးကြာအဲ့ဒါကတော့မရေးဘူးပေါ့နော်အဲ့အဲ့ဒီမှာကြာကျွန်တော်ရေးအောင်ဒီဘာမှကြောက်လန့်ကြမလို့ဒီတဲ့တေချာပြီးပြင်းဆွဲပြနိုင်လို့လို့ပဲပေါ့လေဟိုမှာစက်တာတိုင်ရလိုက်ရတယ်ဒီတော့နည်းနည်းဖို့အားလေးနည်းနည်းထည့်ထားတယ်အဲ့တော့စောစောလုံးကလို့ဒိုက်ရီတန်ဒါဒိုက်ကြာတော့ရှိကိုတိုင်မြင်ရတာပေါ့ထူးကြတယ်ဆွဲချလိုက်တယ်နောက်ရီတန်ပြန်လာမယ် အဲ့တော့ရီတန်ဘက်လာတာမျိုးရှိရဲ့ဥမာအရင်ဆုံးနှိပ်ထားလိုက်တယ်ဆွဲချထားတယ်ဒါဆိုရင်အဲ့ကနေပြီးတော့ဒီ၃ကျို့ကိုပူတော့ပြုတ်ချလိုက်တယ်အဲ့ဒါဆိုရင်နော်ဟောတဲ့အတန်မျိုးတွေထွက်လာတာတွေ့ရတာအဲ့ဒါဒိဋ္ဌာန်နဲ့အတန်မျိုးတွေဒီလာသမားတွေကဖန်တီးကြဒီမှာကျွန်တော်ကတိတ်နေနေအများကြီးထွက်လာတာတွေ့ရပါလားအဲ့ဒါကြောင့်တော့စတက်အရင်လုပ်လိုက်တယ်ပြီးတော့မှဒီဘက်လက်တွေကပုတ်
ဟဲ့အဲ့ဒါမျိုးဆိုတော့နော်နောက်ခါကျတော့ဒီ၃ကျိုးတီးလိုက်တယ်မှာဆိုတော့ပူရောက်လုံးချလိုက်မယ်တဘောတော့ဆက်ချလိုက်တယ်ဒီတက်အောင်ဆုံးပြီးရောက်နေတဲ့အချိန်မှာဒီကောင်အောင်ကျိုးပုတ်ချလိုက်ဒါဆိုရင်၃ကျိုးကနေ၆ကျိုးကိုပါပြီးတိတ်တိတ်နဲ့တစ်ခုအတန်တစ်ခုထွက်လာတော့ပေါ့ ဒီထရီမှာအဲ့လိုရေးပါတဲ်အခန်းကလေးရအောင်တော့ဒီမြင်းဟိတဲ့အတန်မျိုးတွေဆိုပါဆိုပြဒီလိုမျိုးကြာနေကျွန်တော်အတူတူဟာမိုနစ်နဲ့ဒီကောင်ဆက်ချလိုက်အဲ့ဒါမျိုးဆိုတာဒါဆိုရင်ကျွန်တော်တို့ကဒီရှေ့ရထရီမျိုးဆက်ချလိုက်လို့ရတယ်ဆိုတော့ပြပြနောက်တစ်ခုကြာကျွန်တော်ကနောက်ကိုလှန်ဆွဲလိုက်ဆိုတော့ကျွန်တော်တို့ကဒီလိုဆွဲရင်လည်းနောက်ကိုတက်တယ်ဥပမာဆိုတော့ အဲ့လိုအားမကြတော့နောက်ထပ်ဆွဲရတာကျွန်တော်ရှိုးနေပဲလိုက်တွေ့ရတီးရတာအားမကြတော့နောက်ကိုဒီလိုယူပြီးတော့ဆွဲတာပူကောင်းတယ်ဒါကြတော့စတီဗန်လို့ပါလို့ရအရန်ကိုတီးပြနိုင်တယ်ဗောဒီဂျိုးဆက်ထရီယန်စတီဗန်ကဒီသူတို့ဘယ်ဟယ်လန်ဆိုရင်ဒီဝမ်မီပဲတယ်နဲ့ပတ်သက်ဝမ်မီဒီ sorry ဒီဝမ်မီဒီထရီမရိုဘော့ဒီအဲ့ဒါနဲ့ပတ်သက်ပြီးတော့သူကင်းပေးတာပေါ့ဘာမှအကောင်းဆုံးဆွဲပြ
D C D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  Kebaloma tunggu bula bono tu sini ni mah fruit house ada ya, no fruit house ada di trim lu kain ye, di ni ama lenyunet lama ni ni ada apa bila mah, kuat tetang pulak, ama apa ni, caca. Eh, ada apa juga, nama jalan nak buat ni ada, buat di sini lama. Caca pelai dah, no D
ဒီကောင်ရက်ဆက်ပြီးတော့ဒီကောင်ခလေးလေးငုံနေတဲ့အဲ့လိုအတန်အတက်တွေနဲ့တူးစရာတဲ့အတန်လေးတွေတန်ထွက်လာဒါတဲ့ ချင်းတီးလိုက်တဲ့လုံးမော်လေးဥမာ แล้วก็จ้ะเหรอ2 ชั้นปุ๊บมั้ยอ่ะ3 ชั้นปุ๊บจีบ่อ่ะ4 ชั้นปุ๊บจีอ่ะไอ้တော့ဒီမှာပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့อ่ะဒါဆိုဆင်ပယ်လေးနည်းနည်းလွယ်လွယ်လေးကိုပြတော့ဗောနော်တကယ်တန်းကျတော့ကျွန်တော်ကဒီစကေးတစ်ခုပေါ့ဥမာအဲ C D E ပေါ့ဗျာဒီကြာဒီကြာအရင်အတုံးတက်ပါလေနောက်အဲနောက်ဂျိုးဆက်ထရီယာတွေပေါ့နော်စာပေဝတ်တွေအေလီယန်စစ်ပြီးတော့ချင်းလို့ကြည်ရတယ်အဲ့တော့ကျွန်တော်လေးတာကြည့်ရခံမှာကြာဒီလိုလုံးမျိုးတွေ့ရပါဘူး တက်နေပဲဒီကောင်လဲနောက်မရှိမဖြစ်လိုအပ်တယ်ပေါ့လေဒီကောင်ကတော်တော်များများလဲဂီတာသမားကိုပြောကြဂီတာသမားတွေရာလဲတုံးကြလဲနောက်ဒီဆိုလိုဂီတာရစ်တွေပေါ့လေဆိုလိုရန်တီးရဲ့ဂီတာသမားတွေရာလဲတက်ပင်ကိုအများအားသုံးနေကြတွေ့ရအဲ့တော့တက်ပင်ကဘာဒီဘယ်လိုခါမျိုးမှတက်ပင်တောက်လဲဆိုတော့ဥမာအတန်ကိုဒီရိုက်နေတီးတီးယူတယ်ဒါဆိုရင် E A E A C ရဲ့ 3 နံကိုတီးရင်ဒီတိုင်းတီးမယ်ဆိုရင်ကျွန်တော်တို့ဒီဂီတာကို ဒါပေမဲ့အဲ့လိုမှမကြရင်မမြန်နိုင်ဘူးမမြန်နိုင်ဘူးဆိုတာအသက်ကုန်တီးနေပြီးတော့မှအဲ့ဒါပို့ပြီးတော့မသေးသားနိုင်ဘူးအဲ့လိုနေမကြရင်ကျတော့တက်ပင်ဆိုပြီးတော့တက်တက်ထွက်တာဒီကောင်ဘယ်လိုယူလိုက်လဲဆိုတော့တက်ဆိုတာဒီကျိုးပေါ်မှာလမ်းပြီးတော့နှိပ်လိုက်တဲ့တက်လို့လိုက်တော့ထိလိုက်တယ်ပြီးတော့ရင်နောက်ကိုလိုချင်တဲ့အတန်ပေါ်ဥမာ၅ခွက်ဆိုပါလို့၅ခွက်ဒါ A တန်ဆိုရင်E ကနေ A ကိုဆက်ချလိုက်တယ်ပြီးတော့ရင် H ဒါပေမဲ့ဒီလိုမျိုး TPH form ပြီးွားရင် TPP ဆိုပြီးတော့လာတက်ပင် pull off pull off ဒါပြင်တက်ပင် pull off pull off ဒါလည်းနှစ်မျိုးတွေ့လာပြီပေါ့နော် T T H T P H နောက် TPP ပေါ့ဒါကဒီမှာနှစ်မျိုးတွေ့ရတယ်အဲ့နှစ်မျိုးပေါင်းလိုက်ရင် melody 2 ထပ်ထွက်လာ T P H T P P ဒါလည်းကျွန်တော်တို့ကဒီ A minor chord ပေါ့လေ နောက် F အဲ့ F ကြတော့ F ကက cup တီရရဲ့ကျင်းလို့ရှိရင် F A C A ရဲ့ C ရဲ့ 3 နံတွေ့လာတယ်အဲ့တော့ကျွန်တော်တို့ကဒီမှာ E A C ဒါဆိုရင် A minor chord ကိုတပင်တောက်လိုက်တာပဲနောက်တစ်ခါ F A C ဆိုတော့ဒီ E ရရင်နောက်ကွက်ဆိုတာ F ဖြစ်သွားတယ်ဒါဆိုရင် E minor
A minor F now G B D what G got now G got it I know that was A minor F G now E got the one is in E A G sharp get B A what I got it in G message A minor F G E minor E E minor Collegiate quality called that one yeah hello now the aperture school tapping down like that so what DPH DPB net down like that F G E E minor F G E E minor that's all you then down like that one do you aperture school where that จ้าเลยจ้าละชื่อแต่นี้บ่ดาแมอริยะนี่ไปเจเจแมสเกลนี่ตะเปลี่ยนตอกลงตะเปลี่ยนตอกลงมาซะจ้าอะยินชื่ออ่ะติงแก่ดีไมเนอร์สเกลบ่ดิปาราโดนิกสเกลบ่อีไมเนอร์ปาราโดนิกสเกลมาซะยินจ้าเราก็ปาเปลี่ยนด้วยอ่ะเลยซะ ไอ้တော့ซ่าอีไมเนอร์เปเรโดนิกเมนสเกลบ่ดาชิบันกันน่ะมาปาบีดาเว้ยだแม้บารู้เปลี่ยนရှင်ပြဆိုတော့ဒါပထမပိုဇิชั่นပေါ့အဲ့တော့ဒုတိယပိုဇิชั่นကနေပြီးတော့တပင်လှမ်းတောက်ဒုတိယပိုဇิชั่นရဒုတိယအတန်ပေါ့ဒုတိယအတန်ဆိုတော့ဒုတိယပိုဇิชั่นဆိုရင်ဒါပြန်ဒီမှာ5 5 5 5 5 5ငါးခွက်ငါးခွက်ဒီစလုံးအကုန်ပါတယ် ไอ้มาซินเปลี่ยนจิ้มเลยซินดีเอไมเนอร์พาราโดดิกโกซะพี่แล้วปฐมโพซิชั่นดุริยะโพซิชั่นดุริยะอตันเนี่ยตะเปลี่ยนตอกไล่มาซินเมโลดี้เนี่ยอันตรายถั่วๆตุยอ่ะประมาณนั้นซินไอ้หลุเว้ยแล้วถ้าเจอโพซิชั่นตะคู่พอดิ ဒီဒုတိယအိမ်မိုင်နာပိုဇီရှင်ပေါ့စကန်ပိုဇီရှင်အဲ့တော့တတိယပိုဇီရှင်ကဒုတိယအတန်ပေါ့ဒါဆိုရင်ဒီတတိယပိုဇီရှင်ဒီပုံစံပေါ့ဒါဆိုရင်ဒီအကွက်ပေါ့အဲ့ဒါအဲ့ဒီအကွက်နဲ့ကျွန်တော်တပင်တောက်အဲ့တော့ A3 5ဒါဆိုလဲအိမ်မိုင်နာပေါ့အဲ့လိုဒီကွက်ချင်းရွှေ့ပြီးတော့၄ချင်းရှိကြအောင်တစ်ခါတူပြန်လာတော့ကြအောင် ก็ปลัดตรงกันပြီးတော့ဒီလိုရှေ့ကိုဆက်ကြလိုက်တယ်ဆိုလိုဒီကန်ကြီးဒါမှမဟုတ်အချင်းအပိုက်တစ်ပိုက်ကိုပြောင်းတဲ့မူးမန့်ကြီးပြောင်းတဲ့အခါမှာ၃လေး၃လားရှိရဲ့ဥပမာဆိုရလို့ဗျာကောက်တကောက်ဒီနေပေါ့ဒါမိန်ဗတ်စ်ပေါ့အဲ့လိုသူကဆိုလိုဒီကန်ကြီးဥပမာဆိုရ အဲ့ညမှာကျွန်တော်ဒီ platform ပေါ့လေဒီ pick လေး ਨੇ ဒီကျိုးကိုထိချလိုက်တာ script လုပ်လိုက်တော့ပေါ့ဒီကောင်ချစ်လိုက်တာအဲ့လိုချစ်ချလိုက်တဲ့အခါမျိုးမှာနှစ်မျိုးရှိတယ်နှစ်မျိုးကဒီဂီတာကိုဒီလိုကင်ထားရင်းနဲ့ဒီလိုဆက်ချလိုက်တာရှိတယ်နောက်တစ်ခါဒီလိုတည်းရတာရှိတယ်ချစ်ချလိုက်တာအဲ့လိုညံမှုကြရင်တကယ်တမ်းချစ်ချတဲ့နာကတချို့ကဒီလိုသွားတည်တာရှိတယ် အဲ့ကစ်တာဒီလိုတက်နေတဲ့အချိန်မျိုးဆိုရင်ပြဿနာမရှိဘူးအဲလိုက်ဖ်တီစတေရှင်နရီတီးတာတဲ့အခါမျိုးကျတော့ကစ်တာကဒီလိုအောက်ကိုရောက်လာကြမှာဒီလိုဆွဲပြလိုက်တာအမှန်တော့ဒါပဲဒါပစ်ကျွန်းနှစ်ကျိုးကိုဆွဲလို့မရအောင်ရရရတယ်ဒါမဲ့အရန်နေနေတယ်ပေါ့ဒါမဲ့ဒီ
that's it. You got a thing at Lupiano, no? Do you got a kind of money? That's in legend because Diana don't you look at the other one? So, Bella OB or teacher like. And I'm really a dear, my mother rugged you, my daddy, my little you, Samuel, dear, my. เดี๋ยวจะเอาเลยสับยาไล่เบรกโอชาไหมแล้วมาวันนี้จะหาโมนิเดียมตั้งยี่สิบเดือนมาเลยที่เราไม่ดูยาแล้วที่อันนี้เราเดี๋ยวบ่ จะเป็นอยู่แต่ละเทนเนี่ยที่จะเล่นเพื่อนเนี่ยห้ามเอาหมดเลยแต่ในปีนี้ตีเราตีย่ามาบ่แต่เรียกสตีฟันจูสตรีอันนี้นาริชิโกเซนเซกิลามาเดียวเอลูฮามิลิอาแต่เวลาเล่นบอลอดีเวลานั่นเลยบอกว่าจะเป็นเอลูที่เมโลดี้มีอะไรเนี่ยตอนนั้นไม่ดีอ่ะอุมาจูสตรีอันนี้ดูมีเสียงแต่ที่สตีฟันนี่บอกว่าที่แบบที่เราเอเยนต์ต้องในไหนเนี่ยเมื่อไหร่กูมาตีบ้านเนี่ยห้ามเอาหนังไปแบบได้ ไอ้จ้ามากูเลยอ่ะดีรู้ไม่จีบก็ดีรู้เลยอาเซนแล้วเป็นดีกว่ามาสวัสดีเป็นเนี่ยเปลี่ยนรูปดีกว่ามาฮัมมาเอาไหนไหมไอ้นักขู่กว่าวิ่งดีรู้เพี้ยตัวอาเซนไอ้แม่เนาะดาวไหนล่ะดาวไหนก็ไม่จ้าไอ้แล้วที่ fingering นี่มาที่เล่นงานนี่อยู่จีบบูดเดอร์ที่ที่แบกกับที่เล่นยูเล็กเลยเชีย finger exercise ใจมันดีกว่า ที่เดียวจะรู้แต่ยังสับอีกจุดอะไรแล้วสิ first finger บอกที่มาเดินอยู่อ่ะที่เบี้ยจ้าไหมเอ้ยน่าจะเหรอแล้วมาแข่งกันอะไรป่าล่ะอุ้มมาสุดๆปกติเทคนิคอะไรบ่ดีที่เรามีแล้วมาเอาในไหนดีอาจารย์ท่านต้องพิจารณาดีที่เบลล่าก็นั่งปูจ้าเลย D
Nasi E minor, kau kau jual dah. E ya, di C ya, E ya, dia jual dah. Nasi di kau. Emas wal. ชาบีก่อนอย่าไปเล่นดึกๆตัวเอ้อแล้วอู้เลสซินตะคู่มาสิดีเลสซินนี้ก็เราจะดิชันนาร์เนี่ยตะชินนี้ตะคู่ว่าเว้ยดีก็ว่าดีคลาสสิกเมิวสิกก็นี่พี่แล้วอาจารย์อยู่ซะดิอยู่พี่แล้วซีก็แท้มาดีไล่ดาวเปียวเอ้อแล้วเราอ่ะดีลงนี่ก็ตะเปลี่ยนตับผู้ด้วยจ้ะบาเยจี้ล่ะเลยสิว่าดีตะบ้อตัวว่ะไวส์กูตัดหน่อยหมดจูซ่าดาดิสทรัคชั่นน่ะดีก็ไนซ์เนเน่ใช่มั้ยดีก็ไม่มีวันเปลี่ยนจั่วล่ะเนี่ยดีโลจั่วล
ตีกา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 ตี
Di lepas, di kau di sini aku ada juga lah, boh. Eh, lalu di sini kami bila, nak dua apa macam ni? Eh, di bawah mana? Si ubat dia otip tak juga deh. Kalau kau jadi bayar way, ini main apa jenama? See you. Ah, see you. Di sequence tu lagi tu. Ah, see me jaski. Dah, dah. Eh, dah. Jangan sahaja untuk kau di bawah nanti, ya.